တန်နဲ့ပတ်သက်ပြီးတော့အားလုံးကို sharing လုပ်ပေးချင်ပါတယ်ပထမဆုံးအနေနဲ့တတ်တန်ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့စပြီးတော့စဉ်းစားကြည့်ကြပါမယ်ပုံထဲမှာကောင်းလေးလေးကထိုင်းနေတယ်ပေါ့နော်ထိုင်းနေတာကနေပြီးတော့ဒုထရလိုက်တယ်အဲ့ဒီရလိုက်တဲ့ချက်ချင်းမှာပဲခေါင်းမှုသွားတယ်ဆိုတဲ့အဓိပ္ပာယ်နဲ့ထည့်ထားပါတယ်ဒါချီယာကတတ်တန်မြန်မာကしたထရဲ့မတ်တရလိုက်တာနဲ့ချက်ချင်းခေါင်းမှုသွားခဲ့တယ်မြန်မာလိုဘာသာပြန်မယ်ဆိုရင်တော့တတ်တန်ရဲ့အဓိပ္ပာယ်ကချက်ချင်းဆိုတဲ့အဓိပ္ပာယ်ပါပို့ပြီးတော့သိကြရအောင်သူ့ရဲ့ email နဲ့ဆက်စုစုခုကိုတွားပြီးတော့ကြည့်ကြပါမယ်တတ်တန်ရဲ့အဓိပ္ပာယ်ကတော့ したらその瞬間に B အေးလောက်လိုက်တာနဲ့အဲ့ဒီခဏလေးအတွင်းမှာပဲ B ဖြစ်သွားတယ်したらすぐに B が起こったအေးလောက်လိုက်တာနဲ့ချက်ချင်း B ကဖြစ်သွားခဲ့တယ်したらほとんど同時に B が起こったအေးလောက်လိုက်တာနဲ့အဲ့ဒီ A နဲ့တစ်ချိန်တည်းမှာပဲ B ကဖြစ်သွားခဲ့တယ်ဆိုတဲ့အဓိပ္ပာယ်ပါတိုတန်ကခန်းကြီးရှိပါတယ်ဒါပေမဲ့ grammar မှာတော့သူ့ကိုဟီရာဂါနာနဲ့ပဲသုံးပါတယ်အဲ့တော့သူ့ရဲ့ဆက်စုစုခုကတော့တာဖောင် plus တိုတန်ဖြစ်ပါတယ်သူ့ရဲ့ရှေ့မှာတာဖောင်ပဲလိုက်ပါတယ်အဲ့တော့လဲဘုံကိုတွားပြီးတော့ကြည့်ကြည့်ပါမယ်リンコンはスーパーで綺麗な女の子を見ましたリンコンがスーパーをဈေးဝယ်သွားရင်ねချစ်စရာကောင်းတဲ့ဝန်ထမ်းကောင်မလေးလေးတယောက်ကိုသူမြင်ခဲ့တယ်အဲ့လိုနဲ့အဲ့ဒီကောင်မလေးလေးကိုリンコンがမြင်ချင်းချစ်မိသွားပါတော့တယ်彼女を見た瞬間に好きになっちゃいましたကောင်မလေးကိုမြင်ချင်းမှာပဲချစ်မိသွားတယ်ဒီလိုချင်းမျိုးမှာတတ်တိုတန်ကိုသုံးပါတယ်彼女を見た途端好きになりましたကောင်မလေးကိုမြင်ချင်းမှာပဲချစ်မိသွားခဲ့တယ်彼女を見た途端ドキドキしましたကောင်မလေးကိုမြင်ချင်းမှာပဲရင်ခုန်သွားခဲ့တယ်မြင်ချင်းချစ်တဲ့ဆိုတဲ့ဟာကိုတခြားစကားလုံးနဲ့ပြောမယ်ဆိုရင်ဟီတိုမဲဘိုရဲဆိုတဲ့စကားလုံးနဲ့ပြောလို့ရပါတယ်ဟီတိုမဲဘိုရဲမြင်ချင်းချစ်မိသွားတယ်ဆိုတဲ့အဓိပ္ပာယ်ပါဒိုကီဒိုကီကတော့အိုနိုမာတိုပဲမျိုးစားဖြစ်ပြီးတော့ရင်ခုန်တယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်အဲ့တော့ဆက်ပြီးတော့တတ်တိုတန်ရဲ့သတိထားစရာချက်တွေကိုတွားပြီးတော့ကြည့်ကြည့်ပါမယ်တတ်တိုတန်မှာသတိထားစရာအချက်3ချက်ရှိပါတယ်ပထမတစ်ချက်ကတော့တတ်တိုတန်က思っていなかったことが起こってびっくりする驚くという意味が入っていますကိုထင်မှတ်မထားတဲ့အရာတွေကဖြစ်လာလို့အထိတ်တလန့်ဖြစ်သွားတယ်အလန့်တကြားဖြစ်သွားတယ်ဆိုတဲ့အဓိပ္ပာယ်မျိုးတတ်တိုတန်မှာရှိပါတယ်家を出た途端雨が降り出したအိမ်ကနေထွက်လိုက်တာနဲ့ချက်ချင်းမိုးရွာချလာတယ်ရုတ်တရက်နေတာနေရာကနေပြီးတော့မိုးရွာချလာတာအဲ့တော့ကိုကထင်မှတ်မထားဘူးပေါ့နော်မိုးရွာမယ်လို့ထင်မှတ်မထားဘဲနဲ့ရုတ်တရက်ရွာချလာတာဖြစ်တဲ့အတွက်အလန့်တကြားဖြစ်သွားတယ်ဒီလိုအခြေအနေမျိုးမှာတတ်တိုတန်ကိုသုံးပါတယ်ドアを開けた途端猫が飛び込んできたတကားကိုဖွင့်လိုက်တာနဲ့ချက်ချင်းကြောင်ကခုံးဝင်ချလာတယ်တကားဖွင့်လိုက်တာနဲ့ကြောင်ဝင်လာမယ်ဆိုတော့ကိုကသိမထားပါဘူးထင်လဲထင်မထားဘူးအဲ့တော့ရုတ်တရက်ဝင်ချလာတာဖြစ်တဲ့အတွက်အလန့်တကြားဖြစ်တဲ့ဒီလိုရှင်နေမျိုးမှာသုံးပါတယ်突然呼ばれてびっくりしましたရုတ်တရက်ခေါ်ခံလိုက်ရလို့အလန့်တကြားဖြစ်သွားတယ်ဒါလူတိုင်းကြုံဘူးမယ်ထင်ပါတယ်ကိုယ့်ရဲ့နာမည်ကိုတယောက်ကနေပြီးတော့ခေါ်လိုက်တဲ့အခါမှာအလန့်တကြားဖြစ်သွားတယ်ဒီလိုရှင်နေမျိုးမှာတတ်တိုတန်ကိုသုံးပါတယ်ဒုတိယတစ်ချက်ကတော့တတ်တိုတန်ကို日常生活လို့ခေါ်တဲ့နေ့စဉ်ဘဝတွေいつも使っているものအမြဲတမ်းသုံးနေတဲ့အရာတွေ決まっているものဆုံးဖြတ်ထားတဲ့အရာတွေမှာသုံးလို့မရပါဘူး家に帰った途端手を洗いますအိမ်ကိုပြန်ရောက်တာနဲ့ချက်ချင်းလက်ဆေးမယ်ဒါက日常生活လို့ခေါ်တဲ့နေ့စဉ်ဘဝထဲမှာပါပါတယ်အဲ့တော့အိမ်ပြန်ရောက်တာနဲ့ချက်ချင်းလက်ဆေးမယ်သူ့မှာအထိတ်တလန့်ဖြစ်စရာဘာမှမပါတဲ့အတွက်သူ့ကိုတတ်တိုတန်သုံးလို့မရပါဘူးမြန်မာလိုဘာသာပြန်မယ်ဆိုရင်တော့မှန်ပါတယ်အထိတ်တလန့်မပါတဲ့အတွက်သုံးလို့မရပါဘူး家に帰った途端国に帰った途端結婚しますနိုင်ငံကိုပြန်ရောက်တာနဲ့ချက်ချင်းလက်ထပ်မယ်ဒီဟာဆိုလဲမြန်မာလိုဘာသာပြန်မယ်ဆိုရင်မှန်ပါတယ်ဒါပေမဲ့သူ့မှာအထိတ်တလန့်အတိတ်ပဲပါမနေတဲ့အတွက်သုံးလို့မရပါဘူးသူ့ကိုသုံးမယ်ဆိုရင်家に帰ったらすぐ手を洗いますအိမ်ပြန်ရောက်တာနဲ့ချက်ချင်းလက်ဆေးမယ်国に帰ったらすぐ結婚しますနိုင်ငံကိုပြန်ရောက်တာနဲ့ချက်ချင်းလက်ထပ်မယ်ဆိုတဲ့တာရဖောင်ကိုသုံးရပါတယ်အဲ့တော့တတိယတစ်ခုအနေနဲ့တတ်တိုတန်ရဲ့တတိယတစ်ခုတတိထားစရာအချက်ကတော့意識希望လို့ခေါ်တဲ့ကိုယ့်ရဲ့စိတ်ဆန္ဒတွေမဲလဲလို့ခေါ်တဲ့အမိန့်ပေးတဲ့ဖောင်တွေမှာလည်းသူ့ကိုသုံးလို့မရပါဘူး仕事終わった途端焼肉食べたいအလုပ်ပြီးတာနဲ့ချက်ချင်းအသားကင်စားခြင်းတယ်ဒါကတော့ကိုယ့်ရဲ့စိတ်ဆန္ဒကိုဖော်ပြတဲ့စာကြောင်းပါအဲ့တော့အထိတ်တလန့်ပါမနေတဲ့အတွက်သူ့မှာတတ်တိုတန်သုံးလို့မရပါဘူးအဲ့တော့ပြောချင်တယ်ဆိုရင်仕事終わったら焼肉食べたいအလုပ်ပြီးရင်အသားကင်စားခြင်းနဲ့ဆိုတဲ့တာရဖောင်ကိုသုံးရပါတယ်家に着いた途端連絡しますအိမ်ပြန်ရောက်တာနဲ့ချက်ချင်းဖုန်းဆက်လိုက်မယ်ဒါလည်းမြန်မာလိုဘာသာပြန်မယ်ဆိုရင်တော့မှန်ပါတယ်ဒါပေမဲ့သူ့မှာထိတ်တလန့်ဆိုတဲ့အဓိပ္ပာယ်ပါမနေတဲ့အတွက်သုံးလို့မရပါဘူးသူ့ကိုသုံးချင်နေဆိုရင်တော့家に着いたらすぐ連絡しますအိမ်ပြန်ရောက်တာနဲ့ချက်ချင်းဖုန်းဆက်လိုက်ပါမယ်ဆိုတဲ့တာရဖောင်ကိုသုံးရပါတယ်ဟိုက်ဒါတော့ဆိုလို့ရှိရင်တတ်တန်ရဲ့အဓိပ္ပာယ်ကိုတော်တော်များများနားလည်သွားမယ်လို့ထင်ပါတယ်အဲ့တော့ရှုကူဒါလေးထည့်ပေးထားပါတယ်ဖြည်းပြီးတော့ကွန်မန့်မှာမှန်းခဲ့လို့လည်းရပါတယ်စစ်ပေးပါမယ်ရှင်အဲ့တော့စာကြောင်းကိုဖတ်မယ်ဆိုလို့ရှိရင်စာဖြည့်တွေထည့်မိသွားမှာဖြစ်တဲ့အတွက်အဓိပ္ပာယ်ကိုပြောပြပါမယ်
ဒိုဝါဆိုတာကတော့တကားပါအာခေရုဖွန်တီဆူဆူရှိအေးမြတော့ခတဲ့ဆိုတာကတော့၄ပါတိုးချက်ကုစရုဆက်ရောက်သည်ဒေနာကုစရုအဆက်တွဲလုပ်သည်တဲ့ဝါရာဟုလက်စေးသည်စုကူနီထားပေတုချက်ချင်းစားသည်ခတဲ့သူမီရုဆိုတာကတော့ကြည်သည်ပါဒိုခိဆိုတာကတော့ရင်ခုန်နေဆိုတဲ့အဓိပ္ပာယ်ပါはい、今日はこれで終わりにしたいと思います。最後まで見てくれてありがとうございます。နောက်ဗီဒီယိုလေးမှာထပ်ပြီးတော့တွေ့ကြပါမယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ဘိုင်ဘိုင်